ဘောကျော်ကြီးနေဝင်းရဲ့ဇန်နီဒေါခင်မေတန်းကိုယ်တိုင်လဲဒီပွဲတော်ကြီးအတွင်းမှာဝေစုဝင်ယူယုံသာမကကာသမီးတွေအတွက်ပါနေရာရအောင်ရှေသွက်လက်သွက်ပါဝင်ကြံဆောင်ခဲ့တယ်လို့ဆိုပါတယ်အိမ်လေးရှာလေးမြေခွက်လေးတွေစွန့်လွတ်ပြီးမြို့သည်ရောက်ရသူတွေဒူးနဲ့မျက်ရည်တုပ်နေရတဲ့အချိန်မှာစစ်ဘိုလ်ကြီးတွေရင်အကော့နိုင်ဆုံးဖြစ်လာခဲ့ပါတယ်အယိုးပုံပေါ်မှာခေါင်းပေါင်းစထောင်သူထောင်ခဲ့ကြတယ်လို့မျက်ရည်ပင်လဲပေါ်မှာအိမ်ကြီးရှင်စစ်ဘိုလ်ကြီးတွေလက်မထောင်နိုင်ခဲ့ပါတယ်အိမ်ကိုစောင့်ရတဲ့အိမ်ဆောင်အစိုးရမဟုတ်ပဲအိမ်တစ်ခုလုံးတက်သိမ်းနဲ့အိမ်သိမ်းအစိုးရတံပေါ်လွင်ခဲ့ပါတယ်မြို့တော်ကိုရွှေဖြစ်စင်းပြီဆိုတဲ့ဆိုင်းပုံနဲ့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးဝင်းတင်ထွန်းရေးသားတဲ့အမောင်ကြားကဗမာပြည်ဆိုတဲ့စာအုပ်ထက်ကမှစစ်အုပ်စုကြီးမွေးဖွားခြင်းအာဏာရှင်စနစ်အတွက်ဇက်တိုက်ခြင်းသို့မဟုတ်အိမ်ဆောင်အစိုးရခေတ်ဆိုတဲ့အခန်းငယ်တစ်ခန်းကိုဖတ်ပြပေးမှာပဲဖြစ်ပါတယ်အပိုင်းနှစ်1958 1962ကာလစစ်အုပ်စုကြီးမွေးဖွားခြင်းဆရာနာရှင်စနစ်အတွက်ဇက်တိုက်ခြင်းသို့မဟုတ်အိမ်ဆောင်အစိုးရခေတ်အိမ်ဆောင်အစိုးရခေတ်အိမ်ဆောင်အစိုးရဆိုတာရဲ့ဝေစုံဥပွဲဥထွက်ဆောင်ရွက်ချက်ကတော့နိုင်ငံရေးသမားတွေကိုအထူးသဖြင့်စစ်အုပ်စုအပေါ်မကြည်ပြူနိုင်သူစန့်ကျင်သူနိုင်ငံရေးသမားတွေကိုအစုလိုက်အပြုံလိုက်ဖမ်းဆီးပြီးထောင်သွင်းအကျဉ်းချခြင်းဖြစ်ပါတယ်ဘိုးမြသွေးပမညတအတွင်းရေးမှုချုပ်သခင်ပမောင်ပြည်သူ့ဒီမိုကရေစီပါတီပြည်သူရဲဘော်မှဘိုးအောင်တင်ဘုံညွတ်မောင်ဘိုးအောင်နိုင်လွန်ခဲ့တဲ့ဥမကိုဝင်းထွတ်ကိုစိန်လှကိုမြမောင်ရဲဘော်ပေါင်းစုံထိမ့်သိမ့်ရေးအဖွဲ့မှဘိုးမျိုးမြင့်ကိုလာမင်းတို့အပါအဝင်တရင်စားဆရာတွေဖြစ်ကြတဲ့ဦးစောလွင်ဗမာအမျိုးသမီးဦးအောင်မြင့်တိုးတက်ရေးဦးကိုကိုလေးတို့တွေအဖမ်းခံကြရပါတယ်နောက်ပိုင်းမှာတဆက်တည်းတရင်စားဆရာစာရေးဆရာတွေဖြစ်ကြတဲ့ဦးယူမောင်ဗမော်တင်အောင်ဥတင်စိုးတို့တည်းထောင်ထဲရောက်ကြရပါတယ်မန်းထွန်းရင်တို့လိုကရင်အမျိုးသားခေါင်းဆောင်တွေသခင်ထွန်းအန့်ဥသာတို့တို့လိုတန့်ရှင်းခေါင်းဆောင်တွေသခင်လူအေးကိုမြင့်စော်တို့လိုအလौဒမခေါင်းဆောင်တွေကိုစိုးမင်းကိုကိုလွင်တို့လိုလူငယ်ခေါင်းဆောင်တွေတာမကဆရာတော်ရှင်ဥက္ကဋ္ဌလိုဟုံကြီးလေထောင်ထဲဝင်ရပါတယ်တရင်စာတိုက်ပြည်ထဲကဆိုရင်ဗိုလ်တထောင်ကဗိုးအောင်စိန်ကြီးမုံကဥကြည်မြင့်ပြည်တော်တစ်ကဥအောင်မြင့်တို့တွေလည်းအဖမ်းဆီးခံကြရပါတယ်။ကျောင်းသားတမကကျောင်းသားခေါင်းဆောင်တွေလည်းဖမ်းဆီးထောင်ချခြင်းခံကြရတယ်လို့ပြည်သူပြည်ရှောင်းသူရှောင်းဖြစ်ကြရပါတယ်။နိုဝင်ဘာ3ရက်နေ့မှာညီဝဲပြည်ပြမှုညီလာခံကျင်းပပါတယ်။ဝင်ကြီးများအတွင်းဝင်များခရိုင်ဝင်များရဲအရာရှိများပါဖိတ်ကြားပြီးဆွေးနွေးပွဲလုပ်ပါတယ်။3ရက်တိုင်တိုင်ကျင်းပပြီးတရားဥပဒေစိုးမိုးရေးဆိုတာအပြင်အမျက်ကြီးစားများနှိမ်နှင်းရေးကုံစည်နှုံးချရေးမြို့တော်တန့်ရှင်းရေးလုပ်ငန်းတွေပါတပြိုင်တည်းထဲလုပ်သွားမယ်လို့ဆုံးဖြတ်ထားပါတယ်။ကောင်စင်းနှုံးရှာရေးအတွက်ဆိုပြီးစီးပွားရေးလုပ်ငန်းရှင်တချို့ကိုဖမ်းဆီးပါတယ်။စီးပွားရေးလုပ်ငန်းတချို့ကိုတက်မတော်တတ်တာရှောင်ချီရေးအဖွဲ့ကသိမ့်ပိုက်ယူတာလုပ်ပါတယ်။ငွေဝေးပြပြရေးစီမံကိန်းညီလာခံကြီးကိုနိုဝင်ဘာ3ရက်ကနေ5ရက်နေ့အထိ3ရက်တိုင်တိုင်ကျင်းပပြီးတဲ့နောက်မှာအိမ်ဆောင်အစိုးရရဲ့နိုင်ငံတော်ငွေဝေးပြပြရေးအုပ်ချုပ်မှုစီမံကိန်းကြီးကိုစတင်အကောင့်ထဲပေါ်ပါတယ်။ဒီစီမံကိန်းကြီးကိုတွတ်တွတ်လပ်လပ်အကောင့်ထဲဖော်နိုင်ဖို့ညီလာခံမခေါ်ခင်ကတည်းကဗဟုလုံခြုံရေးဦးစီးအဖွဲ့ဆိုတာကိုကြိုတင်ဖွဲ့စည်းပြီးဖြစ်ပါတယ်။ဗဟုလုံခြုံရေးဦးစီးအဖွဲ့ကိုနိုဝင်ဘာလ1ရက်နေ့မှာစတင်ဖွဲ့စည်းခဲ့ပြီးဖြစ်ပါတယ်။ဥက္ကဋ္ဌအဖြစ်ကာကွယ်ရေးဝန်ကြီးလည်းဖြစ်တဲ့ဗိုလ်ချုပ်ကြီးနေဝင်းကတာဝန်ယူပြီးဒုဥက္ကဋ္ဌအဖြစ်ပြည်ထရေးဝန်ကြီးဖြစ်တဲ့ဦးခင်မောင်ဖြူကတာဝန်ခံပါတယ်။နောက်ထပ်ပေါ်လာတာကတော့ဗဟုလုံခြုံရေးကောင်စီဆိုတာဖြစ်ပါတယ်။ဦးခင်မောင်ဖြူကဥက္ကဋ္ဌဖြစ်ပြီးဘုံမှုချုပ်မောင်မောင်ကတက်တဲ့ညီနိုင်ပူပေါင်းရေးတာဝန်ကိုယူပါတယ်။ဘုံလုံးညုံရေးကောင်စီမှာဘုံမှုကြီးဘာတန်း၊ဓမိကဘာတန်း၊ဒုဘုံမှုကြီးကြီးဟန်တို့ပါဝင်လှုပ်ရှားကြပါတယ်။ဘဟုလုံးညုံရေးကောင်စီရဲ့အောက်မှာတိုင်းပြည်နယ်လုံးညုံရေးကောင်စီ၊ခရိုင်လုံးညုံရေးကောင်စီ၊မြို့နယ်လုံးညုံရေးကောင်စီဆိုတာတွေရှိပါတယ်။စစ်အစိုးရအဖြစ်တမ်းမမြင်ရအောင်အစိုးရအဖွဲ့စည်းရင်းမှာစစ်ဘုံကြီးတွေကိုထည့်သွင်းဖွဲ့စည်းပြထားခြင်းမရှိပေမဲ့ဝင်ကြီးဌာနတိုင်းနဲ့လုပ်ငန်းဌာနအဖွဲ့စည်းတိုင်းမှာစစ်ဘိုလ်ကြီးတွေအားလုံးတာဝန်ယူပါဝင်ပတ်သက်လုပ်ကင်ခဲ့ကြပါတယ်စစ်တပ်ကအုပ်ချုပ်ရေးတွေမှာအစိုးရလုပ်ငန်းဌာနမှန်သမျှကိုဝင်ရောက်ပါဝင်လုပ်ကင်အုပ်စိုးခဲ့ကြပါတယ်
我母舅忙忙哈，别的问题没好比没，别的问题我可忙不着，来让他开吧的。我在把我别人都撇开吧的，人家一谈到奥干的，别的一谈到老奥，却表又来比，把那头位都免头位官来人我，啊人家的钱也比撇人，啊什么别头位官也比撇人干的。但那的钱真少不，五百的变成头边给吧的，以为这个头位都这个骄傲牛逼，啊把人干不撇吧的。我母舅忙忙过来，识得阿那的。将是母亲嘛，抱怨个比，第三婆子欧小鹏是跟五百的机构，加一个庙，小炮拉个多，实实撇撇没，本来偷位多的个，一股偷位多的，通过了二十块的困难，婆子欧小鹏是跟五百的机构，这是看有把的，上天把庙户给你的啥表彰，你要问本来婆家看个把的，婆子欧小鹏是跟五百的个，五天月半，舅舅喊阿皮娃帮上个把的，今天的钱点少五百的个。金门、阳光、波特场，特点是东厂个三间围盘一大个家吧的。第六三间围盘一大家的一段，金门、阳光、波特场特点是东厂个卑鄙吧的。哎，第二的个嘞，潘氏汤茶茶的老吧的。银行阿苏亚也这个业绩中，南安庄因为比表现，欧秋木西门根机构刚才跑步，把他马上派进来的，包括龙江业乌溪阿派业奥马，比人龙江木超南业人来木阿派，南安庄包括超南业阿派。阿别站别业阿站别阿派苏大的过来派自己吧的，这边三亚奥秀业阿派，奥秀业三亚亚洲多面业内，表水业三亚阿站别阿派，苏新面业阿站别阿派苏大的过来派自己吧的。我最近的问下银行阿苏亚哈，别人认为比表现一段，初步当年里的银行组的股，这片内年年数的是一阵东亚股来下面来吧的，这里是一阵东亚股的。对。比如来变来了许多，人的报名个变来登报难不？确实上月人。那当年度名啊，刘如意过年片变变特征，超市生意呢？懂？我不了解，弟弟姐姐来哪见东西人呢？你都过嘛？好茶，俺娘见不是呗？别别哒哒也有上月人，苏大伯批罢了。啊，都叫表演人，人的报名跑出去，当年度表演人，我不了解，别别哒哒也有人苏大伯批罢了。南安这湾路，人的帮跑出潘氏波集团老表吧的，阳光庙内也是这外个边边街，这边街内苏大集团个跑出潘氏吧的，人的帮跑出伊潘氏也有目的内住，确实闹些比路大个多，帕萨巴拉拉车阿米庙庙内地势拉个的，格排上这块的个偏东街买偏吧的，因为比边伊一段路最交界边买，实际内身边偏南那个，昨天大是偏东边前那阿地个偏吧的。这个来路，人家讲的说的，这个淘宝上呢，不会说的，这个也奥马的，阿妈好，这个破日本路地区里的，一片牛的，其实今年淘宝批发的，现在破的过程，人家那个马来破日太阳路，偏东边路没偏路，太阳的淘宝没有批发的，偏东边来的说的，人家讲的破的过，这小哥是这一段，这小哥是也一段，都段破日来发的，是也这过来变来变成破日的路发的。我母亲没得，我母亲担忧啥呢？是这个，但母的说个，单位看病变成破事干对吧的？啊，等别的个等不着人，都蹲破事被埋了几年吧的。我母亲没得个，虽然面积老皮，就变表了一类老板的。再找了一年，你也是老人干过一大块，干过一个嘞，虽然这一天都蹲来吧的，老娘都年年一批，人家干安阿做这个，平平坦坦，投资项目。这些业绩里，季节比较吧的。我不是说某些刚才奥马潘纳西的，啊，比别也有点的过来，啊，下面上一把的。奥马俺呢潘西的来，啊，出来一边来，面边来吧的。因上所有这么老人家，不麻痹嘛，不好经常过场，开业经常杀过场，场外小场内，我是在讲这口戏吧的。因上所有这来的啊，看地场里老内的，阿没压着的多，老车场的这口混来吧的。这个的阳光庙内，那些小生那么威逼，本来这么细的，个个将汤批罢了，个个将一件事干过，杀土汤给这个的，怕啥巴拉阿苏亚批罢了。比来一问起，他肯打肯立场嘛，西门给他批批，艾里龙个五角人个，人家一他妈的就爷爷给他马虎把葫芦人手给不罢了。我在七过年那三嘛，个个将的天特别出来路，没了那是阿姑的嘛。今把的电视公司嘛，电视是亚特乌伊阿美国，去收银，人家的文件就乌努个，个个军都人家伊的妈咪阿个，不也蛮好办路，
ที่家多给巴地的，这里哥哥就一件事干过，唱歌呀，伢子哥哥的在那娃伊拉，那是雷爷尼嘛，印象所有个啥点分来来巴的。那个也见到毛里个婆婆，他们医院比分来来巴的。在那娃伊东在爷尼嘛，潘西他的那个也见到包，这呀东在伢要过啥点哥哥就不巴的，把他妈都伢子都屋内独立阿都，伢子雷屋内，那双都那啥些五撇巴的。那个也他妈啥意思呀？这点啥是要的的么个？ 天朝的江大刚上的八万个巴的，他看伢子，眼角奥面，都得一奥面，乌少嘞，爸妈苗子咪，乌昂的，包脚也高，包面对，他看爸妈，包苗面，哥哥嘞，哥点少，钱包拉完呢，江大刚上过拉皮，乌点少，包毛立体，他看皮体，啥的包过来，八万一包看个哑巴的，哥哥就那拉住，把他一百个。 来中国来报销小农那里留开吧的。俺们是俺那大张开的，这个包裹都有嘛。我们就忙忙个，比这一天那么多，拖的了。这个包裹拿到屋去的，我们就忘记个，细胞也弄安尼个，感觉比这个拖了吧的。现在细胞也弄安几类，现在在细胞也生的这对穿比，现在眼里个，直接受伤吧的。看我呀，俺在这块那个啥比。 各个月问起他那安尼呢，啥点破事给的得不到，逃办也不会。DSI哈，所以啊，新闻晓得呢，啥点给他录，所以是不买。没得亚的片，可能也有亚有比，老干上要看亚给的多，那么好像几条那个个，以上所有那他妈的，啊，多这个，要是多把着的。DSI奥个他破给的BEDC 哈，那么比细胞也弄安的够啷个小干比，巴黎亚那边就偏了把着的。 Ayadang PEDC ayat sura pola gede, sabi loga de wimbi cecopu, pinya layu, sabi day tang tabi pidelu. Nyawadi magazin day kalle, sedaya sida sesi lengane, wara piansiye aborigu, toto lala lanjang sabi nangge bi pipare. Enzang asoya latama, ino ga nasa lazy webi, yangom yudwin kayi pi sueda. Pasa lengane layma pawin pada kandwe chokainari le lupare. ยังอ่ะชีบีพัสดุกอบอเรชันสัตว์คู่เด็กก็สมุลมุสัยยาพัสดุกอบอเรชันนักคู่ก็พิจารณาจานเนี่ยกูกูก็ใครเนี่ยพี่เนี่ยไรเนี่ยอาจจะได้คุยบีพิจารณาเรื่องคุยบีคุยเรื่องชาลูกงานสิ่งที่ทุ่มไปเลยซีบอยก็สิ่งเนี่ยมีคุยบีลูกจีรับพิจารณาเองงั้นจะก็เดินด้วยเนี่ยกงสุริโกเลย DSIมาตั้งเดินด้วยยามไม่รู้ไม่ทบีการใช้ลูกงานนี่ก็เลย DSIก็ติดอยู่ไปเลย ตัวเองก็ทั้งกองไลเซนส์นี่ก็เลยเสียใจเย่ดีเอสไอเนี่ยบีเอดีซีก็เว้ยการด้วยบาร์เลยเสียใจเย่ดีเอสไอเนี่ยบีเอดีซีกูรังก็รอเอาเข้าดอกคงปากคงยาคงเอาคงมันทำยาตะคุ่มมาไม่ไปยาเรื่อยด้วยมีอาจีมีอาบีอาบัวจีบัวเกิดบาร์เลยมาเล่าที่ดอกมีอาจีมีอาบีอาบัวจีบัวเกิดอะไรส่วนใหญ่ดีเอสไอเนี่ยบีเอดีซีฮะมาลงงานเนี่ยเป็นเลขุดเต็มหมดลงงานเนี่ยที่ตัวเชฟไปใส่ลูกไก่ในเนี่ยที่พิจารณา เอ็งว่าเป็นฮะผมมุ่งเอาอังจีอุจิเดสิ่งที่เป็นพิเศษเลยเจ้าอาบุญเต็มหมดแล้วนะฮะเลยสิ่งที่เป็นพิเศษไปเลยตรงนี้ก็เลยเต็มที่สิบวันเนี่ยปวดหัวดีกว่าชาวจีนเนี่ยเป็นยังนะสิบวันยังลงงานในชาวเบบีวิจูคุยบีรายเลยผมมุ่งเอาอังจีอุจิบีแล้วกันพิเศษไปเลยสิ่งที่ก็สิบวันจีสิบวันเลยอาณาอาญาตากองกองตีลาจับไปเลยอาณาเอ็งเอามาภาษีวายลลลเอาเมียนเนี่ยเอาเมียนบุเลเมียนเอลูมาเทนน่าเลยลาจับไปเลย ผมมุ่งเอาอังจีฮะตุกตุสิบวันยี่เอ็มเดนจวนจวนเจนเจนเล่ากันได้ดูรู้ดอกเทียนลาบงยาบาร์เลยสิบวันที่ดีเดียมาดมยาฮะสิบวันยี่เอาเฉยแต่ยาสุยเย่ลุมุยเล่ากันในอารมณ์มาป่าวเองปัตตาสุภาพยมก้าอุจิอุกันพิวีเชลเลกจาบาร์เลยอายาพัลลงงานนี่ได้สุยาธนารีได้มาวันยาวเนียยุกจาบีดาวเองงานจีรีอัตุอายาชีรีอุจิอุจังจีรีเล่าเขยจาบาร์เลยต่อจากเนียมาดมยาเซตกะกันด้วยเกวาร์เลย ผมมุ่งจีจ้าสู้กับพี่เรื่องยี่จังแต่อยู่ปุ๊บสองยี่ผมมุ่งจีเขียนยูกับมีเอท่าลงงานกูไกลมาเลยมีเอท่าเบียงกงด้วยยี่ลงงานนี่กูเลยวันยาวจีจ้าไล่บาดดีเลยผมมุ่งจีตีกลิกกับในจังแต่อยู่ยี่ผมมุ่งจีบ้านนี่ก็เจนันสัตว์ยี่กูไกลมาเลยผมมุ่งจีสมิงก็เนื้อจ้าที่ตาเอาเฉยท่านาดีพ่วงยงดามก็ยันไม่จ่ายทัวร์ยี่สัญญากูบ้าอุจิอุยพิวบาร์เลยผมมุ่งจีเชื่อมยังก็มีเอท่ามาบ่งเดินท่านากูไกลมี ผมมุ่งจีล่าองก์ก็มีใจท่านากูวันยาอุจิระลูกบาร์เลยแต่เช่นอสุยาบอกมันจะไม่ได้พิเศษพี่แล้วนั่นเนี่ยพิจารณาไม่รู้จุดจบเกิดผมมุ่งจีจีวิงก์
ยี่อันเนี่ยจีเล่จีบอยกับบริษัทกูกันด้วยอยู่มั้งก์อันนี้ดอกจีธนากูบ้าอุ้ยจีเจเดสุดาลูกบาร์เลยพี่โอซีกูมีมาเลยรายได้เพียงลูกไล่บาร์ดีเลยพอมูจีจีมองก์ติดทั้งโลกยี่เนี่ยติดลงงานพอมูจีมีเอาเงินก์พี่ซีวายอยู่ยี่พ่อเจ้าเงินก์ทุกพอมูจีมีเอาดองก์กับบ้าเยี่ยตัวบีสบายยองยี่เจ้าเงินอยู่บาร์เลยทุกพอมูจีสามีเอาติงก์ยังงงสักการลงงานเนี่ยก่อนเดือนกงชาลงงานเนี่ยกูกันท้าบีพอมูบรูนิก้า เป็นเลยยี่จังเพื่อกูชอบกันเอาชอบไปเลยพอมูจีลาฮันเนี่ยพอมูจีบาบารูกะเสียว่าทั้งโลกยี่ลงงานกูกันด้วยเอาชอบบีทุกพอมูจีเช็คเองก็อารมณ์ดีมากอยู่ใจเย็นลงบาร์เลยสมุดโจทย์ยี่กอบอร์เรชันเย่ยี่ใจเย็นจะดาวเองกูกาวยี่ฐานะอัจฉริย์วันอุโมงค์ก็ดาวเองอยู่สีมันขังไว้บีทุกพอมูจีเบอร์รี่เอชโอกะยี่ใจเย็นวันลงบาร์เลยพอมูจีท้องเสียงกูพอเจ้าเนื้อเวงกูแรงก็ยังงงอยู่ดาวเองขังบี ยังงงอยู่เรื่องสิเสียดาบางส่งยี่ทายจ้าแล้วเราจะบางส่งยี่ทายจ้าเลยก็ติดดูกูเชื่อเลี้ยงพี่ผู้มีรอยจีกูตั้งเชื่อเราเอาลูกผู้อาทุ่ดาวเองเป็นพี่สิใครมาเลยเจียสัสสับพี่เป็ดตาตาลูกเด็ดผมมุจีท้องเสียงฮะเอ็งจังอาศัยอะไรทำมาหน้าไม่รู้เนี่ยจ้อจ้อลาบาร์เลยลูดูเชื่อแบบพี่ลาบาร์เลยเสียดาไม่แล้วนายอาณาเนี่ยอาเทียนพี่อาเทียนพี่อาเทียนเนี่ยช่วยพี่เอาใครหน่าเลยแล้วตามพี่เอาลูกลาเกบาร์เลย ก็เดินเรือดูโกมีเด็ดเจ็บบีสันนิษฐานนี่จะอ๋อซีโกบีนับบีเต็มบีรามากอบุลาลูกคดีดีวาระพี่มาเลยเอากลานเนตากีดามีเด็ดบีพอท้องลาวาเลยก็เดินดารีมีเด็ดดารีพี่ราจาเร่สวีเม่ช่วยพี่อย่าดูเสียดาลือดูมาเว้นข้างข้างนิบบูลีเดลฮอจามาดูข้าบางส่งยาวจ้าลงงานการงานเรือพี่เจ้าอย่าสาวสาวก็พี่เจ้าอย่าไปเลยแต่แกโกมีเยจ้าอย่าดูรีย้อนกลับไปเดินข้างซ้ายนี่อย่าดูรีพอเก็บไป เด็กเลี้ยงมาทำเองซานี่ยังดูดีพอเก็บไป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 เด็กเลี้ยงมาทำเองซานี่ยัง
Pualajigo, Omuji Tonsainga. Sebo Jing a Ledigo, Wezu Pere the Bo, Sanideja, Nia Shata Pibare. Sebo Rebe Gaintare Tasaya, Yubia, Inya, Minia Tanagale, Migua Gayanigo, Todolale, Tobibare. Migua Gayan Yarane, Migua Gayan Sajogo, Abang a Pip Yabi, Bomujo Angie Inwa Bamang, we she Naimare. Bomujo Angie Inwa Banga, we alone out to be there to it. We yin de Yadishama Masaya Bene. ကိုပိုင်းအင်းတွေစောင့်နိုင်ကြပါတယ်စေဘိုကြီးတွေရဲ့အင်ဂျီအင်ကောင်းတွေမိုးပေါက်တယ်လို့ပေါ်လာကြပါတယ်တချို့စေဘိုကြီးတွေဆိုရင်ကိုတအူးတဲ့နာမည်နဲ့တင်မကပဲဇနီးသားမယာဆွေမျိုးတွေရဲ့နာမည်တွေနဲ့ပါခွဲတန်းဝင်ယူပြီးအင်းတွေစောင့်ကြတဲ့အတွက်အင်လေး၅လုံးပိုင်စေဘိုကြီးတွေတောင်နေချင်းညချင်းပေါ်လာခဲ့ပါတယ်နေရာကောင်းရသူစေဘိုကြီးတွေဟာနိုင်ငံသားတော်ကိုအင်အား ဒီဘွဲ့တော်ကြီးအတွင်မှာဝေစုဝင်ယူယုံသားမကအာသမီတွေအတွက်ပါနေရာရအောင်ရှေ့သွက်လက်သွက်ပါဝင်ကြံဆောင်ခဲ့တယ်လို့ဆိုပါတယ်အိမ်လေးရှာလေးမြေွက်လေးတွေစွန့်လွတ်ပြီးမြို့တဲ့ရောက်ရသူတွေဒူးနဲ့မျက်ရည်တုံနေရတဲ့အချိန်မှာစေဘိုကြီးတွေရင်အကော့နိုင်ဆုံးဖြစ်လာခဲ့ပါတယ်အယိုးပုံပေါ်မှာခေါင်းပေါင်းစထောင်သူထောင်ခဲ့ကြတယ်လို့မျက်ရည်ပင်လဲပေါ်မှာအိမ်ကြီးရှင်စေဘိုကြီးတွေလက
ချွေးစစ်စင်ရေးဆိုတာကိုဖော်ထုတ်ပြီးရန်ကုန်မြို့တော်တွင်းရှိအရက်သားမြို့သူမြို့သားတွေကိုအတင်းအကျပ်တန့်ရှင်းရေးအလုပ်ခိုင်းခဲ့ပါတယ်။အမိုက်သိန်းမြောင်းပုတ်ဖော်လမ်းပြင်စတဲ့မြူနီစပယ်အလုပ်တွေကိုမြို့သူမြို့သားတွေကိုမလုံမနေရအတင်းအကျပ်အမိန်ပေးအလုပ်ခိုင်းခဲ့ပါတယ်။တနင်္ဂနွေနေ့တိုင်းအပတ်စဉ်ပေါ်တာဆွဲပြီးအလုပ်လုပ်ခိုင်းတဲ့အတွက်လောက်ခဲ့ကြရသူအရက်သားပေါင်းတသိန်းခန့်ဖြစ်တယ်လို့အစိုးရရဲ့တရားဝင်စာရင်းအရကြည့်ရင်ကိုအထင်ရှားတွေ့နိုင်ပါတယ်။တရားစီရင်ရေးမှာလဲနှောင့်နှေးကြံ့ကြာခြင်းမရှိတိကျမြန်မှန်လုပ်ရမယ်ဆိုပြီးလမ်းညွန်ဥဆောင်လိုက်တဲ့အတွက်ထောင်ကြဥယေအချုပ်ကြဥယေတွေတိုးလာပြီးထောင်တိုင်းပြည့်ဖြစ်လာရပါတယ်။တိုင်းပြည်မှာထောင်သားအချုပ်သားတွေများပြားတိုးပွားလာရတာကိုတော့ကြံဖန်ပြီးမင်္ဂလာယူဝါဒဖြန့်ချီလိုက်ပုံကဘုံချုပ်ကြီးအစိုးရရဲ့ချက်မှန်ဆောင်ရွက်အရေးယူမှုတွေကြောင့်တရားရုံးတော်တွေကလည်းအမှုအခင်းတွေကိုပြည့်ပြတ်အောင်စ조사စစ်ဆေးမှုတွေကြောင့်
အခုလိုတိုးပွားလာရတာဖြစ်ကြောင်းဘုံချုပ်ကြီးအစိုးရရဲ့ထူးခြားစွာဆောင်ရွက်တဲ့ကျိုးပန်းချက်တရက်ဆိုပြီးအမိုးတင်ဖော်ပြပါတယ်မစီကားအပ်တဲ့အရက်လူတွေစီကားနေခဲ့ရတာကိုတော့အင်းဆောင်အစိုးရရဲ့မဟာအောင်မြင်မှုကြီးဖြစ်အောင်ဝါဒဖြန့်ခဲ့ကြပါတယ်အင်းဆောင်အစိုးရဆောင်ရွက်လုပ်ကင်ခဲ့ကြတဲ့အရေးကြီးကျိုးပန်းအထောက်ချက်တွေဆိုတာဒီမှာတခုအပါအဝင်ဖြစ်ခဲ့တာကတော့ကြံ့ခိုင်ရေးအသင်းဆိုတာပေါ်လာခဲ့ခြင်းဖြစ်ပါတယ်ဒီလိုနေရာအနမှာအနေနဲ့အရရမှာကြံ့ခိုင်ရေးအသင်းတွေဖွဲ့စည်းစေခဲ့ပါတယ်ဘ ਹੁ လုံချုံရေးဦးစီးအဖွဲ့ဟာလုပ်ငန်းတွေစတင်ဆောင်ရွက်စဉ်တုန်းကတိုင်းခရိုင်မြို့နယ်လုံချုံရေးကောင်စီတွေရဲ့အကူအညီနဲ့သာလုပ်ကင်ခဲ့ရပြီးတချို့သောလူမှုဝန်ထမ်းလုပ်ငန်းတွေဆောင်ရွက်တဲ့အခါလူမှုအကူအညီရရှိဖို့လိုအပ်တဲ့အတွက်နိုင်ငံရေးအသွေးအရောင်မပါဘဲလူမှုရေးတသက်ကိုသာစောင့်ချဆောင်ရွက်မဲ့အသင်းအဖွဲ့မျိုးလိုအပ်တဲ့အလျောက်အဲ့ဒီလုပ်ငန်းတာဝန်တွေကိုထမ်းဆောင်ဖို့ကြံ့ခိုင်ရေးအသင်းတွေဖွဲ့စည်းရတာပါလို့လေးသံဖြစ်ပါတယ်တကယ်တော့အင်းဆောင်အစိုးရမှာစစ်အုပ်စုမှာလူမှုနောက်ခံမရှိတဲ့အတွက်ကြံ့ခိုင်ရေးကိုလူမှုလူဒန်းစားအဖွဲ့အဖြစ်အမာခံထားပြီးတိုင်းပြည်ကိုအောက်ရှုံနိုင်ဖို့ကြံစည်တာဖြစ်ပါတယ်အင်းဆောင်အစိုးရရဲ့တောက်တိုင်တစ်ခုအဖြစ်အသုံးပြုဖို့လူမှုလူဒန်းစားအဖွဲ့အစည်းတစ်ခုတစ်ဖွဲ့လိုအပ်သလိုပုံဖော်ဖို့အစီအစဉ်ချစ်ချစ်ဖွဲ့စည်းခဲ့တာဖြစ်ပါတယ်တကယ်လဲကြံ့ခိုင်ရေးအသင်းတွေဟာစစ်တပ်ရဲ့ထားရနေစရာသွားခိုင်းရလို့တချို့ဒလန်အလုပ်တွေပါလုပ်ပေးရတဲ့အသင်းအဖွဲ့တွေဖြစ်ပါတယ်။အာဏာနဲ့အမိန့်ထုတ်ပြီးအခွင့်အရေးမတ်လုံးပြပြီးဖွဲ့ထားတဲ့အသင်းဖြစ်တဲ့အတွက်အရေးအတွက်အားဖြင့်အဖွဲ့ဝင်ဥယျာဉ်အားဖြင့်တော့များပြပါတယ်။အစိုးရကတိုက်တိတင်မြောက်ပင်ပေးထားတဲ့အတွက်နာမည်ထွက်ပါတယ်။ဒါပေမဲ့ဟန်တာရှိပြီးအဆန်မရှိတဲ့ကြံအမြောက်တပ်ဖွဲ့တစ်ခုအဖြစ်သာလူလူကြားမှာပေါ်လွင်ခဲ့ပါတယ်။အိမ်ဆောင်အစိုးရလိုနာမည်ခံထားပြီးမဲ့အာဏာကိုရေရှည်ရှုပ်ကန်ထားပြီးအောက်ချုပ်မင်းမူခြင်းတဲ့သဘောထားတွေကိုမပုံနိုင်မကွယ်နိုင်ပေါ်ပြလာတာလည်းရှိပါတယ်ဥပမာအားဖြင့်ပြည်သူ့အောက်ချုပ်ရေးဌာနဆိုတာကနေမြန်မာနိုင်ငံနဲ့အသင်းလျော်တဲ့အဆင့်မြင့်တဲ့အောက်ချုပ်ရေးကိုရေးဆွဲဖို့အထူးအာဏာတွေပေးထားတဲ့အောက်ချုပ်မှုပြန်လည်ဖွဲ့စည်းမှုကော်မတီတရက်ကိုဖွဲ့စည်းခဲ့ပါတယ်ဖွဲ့စည်းပုံနီးနှိပ်သည်ဌာနခွဲပြည်သူ့ဝန်ထမ်းဌာနခွဲနဲ့ပြည်ထောင်စုပြည်သူ့အောက်ချုပ်ရေးပညာဘိမ့်မှန်လို့ခွဲထားပါတယ်ပြည်သူ့အုပ်ချုပ်ရေးပညာပိမှန်မှာစရိတ်ဆက်ရှိတွေအတွက်အရေးချင်းစစ်စာမှုပွဲတွေကိုကျင်းပပေးပါတယ်။အမှုတန်းအရာတန်းခံထားရေးနေရာရွှေ့ပြောင်းရေးရာထူးတွန်းမြေရေးကိစ္စတွေကိုလည်းကင်တွယ်ဆောင်ရွက်ခဲ့ပါတယ်။စစ်တပ်ရဲ့တစ်ချောင်းလုံးကင်ဆွဲထားခဲ့တဲ့တောင်းညမ်းသူအပြုတ်တရေး policy နဲ့ကွန်မြူနစ်သဘုံအပြက်ဖြိုခွင်းရေးညီမှန်းချက်ကိုအင်းဆောင်အစိုးရလက်ထက်မှာတဆင့်တိုးဖော်ပြပြီးမိကုံရန်ကုန်ဆင်နွှဲခဲ့ပါတယ်။အရင်ကလုံမိုးရသည်မှာရန်နာပြီး၆သွေးရသည်မှာစစ်စင်တဲ့စနစ်ကိုအသုံးမပြုတော့ဘဲမေမိုးဆောင်ရာသီအလုံးမရက်မနာစက်တိုက်ထိုးစစ်စင်တဲ့စနစ်ကိုပြောင်းလဲကျင့်သုံးခဲ့ပါတယ်စစ်စင်ရေးကြီးတွေတတိတသန်းနဲ့ဒေသန္တစစ်စင်ရေးပေါင်းမြောက်များစွာကိုအဆက်မပြတ်ဖော်ထုတ်ဆင်နွှဲခဲ့ပါတယ်အိမ်ဆောင်အစိုးရလက်ထက်မှာပြည်သူလူထုတတ်တာချောင်းရှိရေးအတွက်ကုန်စည်နှုန်းကျဆင်းရေးအတွက်ဆိုပြီးတိုးလောင်ထားတဲ့ကုန်ပစ္စည်းတွေကိုဈေးနှုန်းကန့်သတ်ခြင်းတွေကိုလည်းလှုပ်ဆောင်ခဲ့ပါတယ်သက်ဆိုင်ရာဝန်ကြီးဌာနနဲ့ဝန်ကြီးဆိုတာတွေတရားဝင်တည်ရှိနေပေမဲ့စစ်ဘုတ်ကြီးတွေကသာနေရာပေါင်းစုံဌာနပေါင်းစုံလုပ်ငန်းပေါင်းစုံကိုဦးစီးဂိုင်တွေခံခွဲခဲ့ကြပါတယ်။သူတို့ဦးစီးဂိုင်တွေကြီးကြပ်လိုက်တဲ့အတွက်အင်မတန်ကြီးကျယ်တဲ့အောင်မြင်မှုကြီးတွေရခဲ့တယ်လို့နှထင်သွေးရောက်ခဲ့ကြပါတယ်။အဲဒီလိုလုပ်ငန်းနေရာဌာနပေါင်းစုံမှာစီးပွားရေးနိုင်ငံရေးလုံခြုံရေးအုပ်ချုပ်ရေးစတဲ့အသက်သွေးကြောတော့ချက်တွေနေရာမှာဝင်ရောက်တာဝန်ယူဂိုင်တွေခဲ့ကြသူစစ်ဘုတ်ကြီးပေါင်းတရာရှိတယ်လို့ဆိုပါတယ်။ဘုတ်ချုပ်ကြီးနေဝင်အပါအဝင်အဲဒီစစ်ဘုတ်တိုက်ထဲကစစ်အုပ်စုမွေးဖွားလာပါတယ်။နေရာပေါင်းစုံကိုစစ်တပ်အင်အားနဲ့အုပ်စီးပြီးအဆဆရရကိုချုပ်ကန်ကြီးကျယ်လွှမ်းမိုးထားနိုင်တဲ့အိမ်ဆောင်အစိုးရခေါ်ဘုံချုပ်ကြီးအစိုးရလက်ထက်မှာပောက်ကွဲပေါ်ထွက်လာတာကတော့ရန်အမျိုးသားလက်နက်ကင်လှုပ်ရှားမှုကြီးဖြစ်ပါတယ်။နွန်စစ်ဟန်အဖွဲ့ရဲ့လက်နက်ကင်ဒေါ်လာရေးစတင်ပေါ်ပေါက်လာပါတယ်1959ခုနှစ်ဖေဖော်ဝါရီလ13ရက်နေ့မှာပုံပါချင်းကိုစတင်ဝင်ရောက်တိုက်ခိုက်ပြီးလက်နက်ကင်တိုက်ပွဲကိုဖော်ကျူးလိုက်ပါတယ်။ဗရိတိအဆက်ဆက်တို့ရဲ့ဖောက်ပြန်မှုနေရှိအင်္ဂလိပ်တို့ရဲ့သွေးခွဲအုပ်ချုပ်မှုတို့ကြောင့်ညီနောင်သားချင်းဖြစ်ပါလျက်နှွေးထွေးတင်းတဲ့လောက်မနှွေးထွေးခဲ့နိုင်ပဲချိခဲ့ရတဲ့ဂျပန်မှာဆက်ဆံရေးဟာဂျပန်ခေတ်အတွင်း BIA စစ်ဘုဆိုသူတစုရဲ့ရန်ကားမှုပြည်တွင်းစစ်ကြီးအရှိန်တညင်းကြီးတောက်လောင်နေတော့ဂျပန်ပြည်နယ်အတွင်းရောက်ရှိဆစ်ဆင်လာကြတဲ့ဗမာစစ်တပ်အသီးသီးရဲ့မတရားပြုကျင့်ပိုကြမင်းမှုခဲ့မှုတွေကြောင့်ဂျန်လူတို့အကြားဗမာမုန်းဒီရေးစိတ်ဓာတ်စတင်မြေဖျားခံခဲ့ရာကနေဗမာလူမျိုးကြီးဝါဒစတင်ရေးစီရောက်ရှိလာခဲ့ပြီးရှမ်းမြို့သားလက်နက်ကင်ဒေါ်လာရေးပောက်ဖွာလာရတာဖြစ်ပါတယ်။ဆယ်နှစ်ပြည့်ရင်ခွဲထွက်လူကခွဲထွက်ပိုင်ခွင့်ရှိတဲ့ဆိုတဲ့ပင်လုံစာချုပ်အရာလဲတပ်တန်းစီပြီးချိန်တစ်လျှောက်လုံးအ
อาณาญาอยู่อุสุลาเกเรภาษาบาลาพวยจีโกนัยกาเลตะซะกะเลมายงจีโกซาบวยมะกาวเนอะอะเพียงอะเช่นๆอาณาขวะซองคุ้นนี่เฉยมาชานมิวดามะเยแลนะกั่นตอลันเยปอบอกผู้อะเช่ละฤปี้ส่งลาบาเรไอ้ซองอซูยะโซเดเสซูยะเยနိုင်ငံတော်ညီဝဲပြည်ပြည်စီမံကိန်းတွေရဲ့အဆက်ချမ်းပြည်နဲ့ညီဝဲပြည်ပြည်အကောင့်ထဲဖော်မှုတွေနဲ့ပါရင်ဆိုင်ကြုံတွေ့လာရတဲ့အချိန်မှာချမ်းလက်နက်ကင်တော်လိုင်းရေးပောက်ကွဲပေါ်ထွက်လာပ
Bare, Yangon Tekaduma, Nebom Yazwa, Pinya Tinja Lage Bude, Subjo Twane, UMP, Se Yete Po Hong, Pomondo, Gonzone, Chan Lana Guy, Enazu de Zuha, Tayam Yogo, Tain by Lepari, Enzon Asuyaha, Lida Akuniba, Abiwa, Tomi, Tain Alon Yene, Se Yellow Pimian Tan Tain by Yabade, Tayam Yogo, Asuyaga, Pian Tain by Nangabi Me, Cham Yoda Lana Guy, Tola Yuji Garo, Chambine Tekuloma, Piana Kusa Tobarode. Amuda Yelushamu, Lena Gain Tola Yidema, Tija Lola De, Tamara Nangan Tudong Yego, Amiazo Yi Majetaku Pi Tabi, Por Twatada, Tabawa Jadalu, Cham Yoda Lena Gain Tola Yimale, Lola De, Chan Tamara Nangan, Tudong Yi Chujota, and do Kapa Lagebari. Cham Yoda Lena Gain Tola Yelushamu Ridema, Pama Mondi, Pama Lumuji Wara Sanjayi, Chambine Nina Kanya Jadigo, Pianle, Pubin, Pianle Yi Sarari. Dune Dene, Yosha Pawin Nigedalu. Lola de Chantamara Nanga, Tudong Yes Segu Hale, the Lulu, Limpian Nigabare. Tangwea Naza Gogune Fairfoy, Sadonyani Mabe, Ainzong Asuya Apoin, Wenji Jo, Bojo Jin Niwinha, Bidu Ludo Siwe, Senko, Jemba Gibari. Jemba Yare, Jong Yinga, Shaula Jayan, Yuga Wet Jemba Bibu, the Bodu Tage Yara, Ibre Lama, Shaula Pima Pide Dwa, Yuga Wele Jemba Bina Mahode Dwa, Ainzong Asuya Nine, Suya Dawini, Sala Tansong Nayi Yadu Bian. Down so will call you Jemba Rapjabare. Lodoma, when you yaduma no to a jaw, a top yabi. Don't let I need there, Puezi, Oshobo, Shagan, Uberi, Piatanjaba, Oma, did they shall go, Piensin, Bibo, call you Jemba, Lodo, see way Pipari. A Shagan, Uberi, Boma, did they shall go, Palima, a man, Mahodu, Diogo, Shalla, that Jolombi, when you don't know, when you joke, Loquin, Mabibe, Dami Tabare. Bojojin, the wing, Gorangale, Anago, Yayuzinga, Puezi, Oshobo, Shagan, Uberi, Jigo. Allow later be. O take your ban. This are sound the Yodeva John Kadidi, Moha Tabu the low. Ojoji Newe Auga, say Ozu, take the Taigale. A Shiga Uberego sound the Yodeva John, Jujo Geja Yomaga. Tomiarego, but this are a few kind be. Saochi Samanari Maba. Tell them bone kangera, Piedua. Anago, say you touching be met. Gozagane, go let pay me need a job. A Shiga Ubre Boma, Titi Shako, Pinsy and Babo, your dog called, Downsu, Timbia Lajan Pipare. Yidu Luruga, Ainzon Asuya Sode, say Suya La Auga, Miamian Lumyong Naimbo, Ebre Lama, Jemba Pele Melo Yusa Tare, a trader Yego Bejigo Mio Linijay. Tanshin Pasavalagale, do a man made a shoba, Yenwe Bibia Yisima Janet, Tang Dwin a Jin Sharari, John Dwin Niabi, Miamian Yego Beji Pisse Lunijayma, Boma Titi Choco, Pinsin Babo, Downsu Lara Pipare. Uba Sui, Ujo Yenu Ye, Dimye Pasavalajiga, Bojo Jinni Winye, Boma Titi Chow. Piensin Pei down so jago, Chuan Jamachi, Taukan, big bare. Ainzong Soya at the bony epo, Bebe Dada, Sisin, Taikai Moody epo, Pientan, Tima Lade, Communin in Yidi epo, the Boja, Nedada Jang Yo, Tanshin Pasabala, Atuny Mujo, the King Jo Donlo, Lugo, Sabia set the tea. Isi Mada, Pian Be Muma, Sasa Padamushi de Sobi, Maza Gogune, Sanawai Laremabe, Tongdin, a Jin Shabia like day. Ainzong Soya Loya de go, Oba Pijin Najamba. Jojo Pibi, Taukamu, Bigabade. Go down Dime, Soya Malone, Nashima. Bojojine went Soya Loga Nid, Yenwe Bibiaye, Sanga Shabia. Dime Lotion Nidari. Dime yet the Bodari net. I went Gwenja, Pianida Dole Pavare. A Yeji don't a shagada, Bojojine went and said that in Azugo, Dime yet. Ye che a Jo Siba Dwa, your Linja Tabi, Taukan, show me like that, Pipari. Tanshin Pasavala Gigale, Anna Led Luegeadi, Dijarega, Takin Jotono, Lu Abawi. A madridal, Yenwe Bibia Gons in a sweat a shokan, a pankan yalo, Makanji Makanda, Kanzani Yabime. Ojo Jinne Wim Yana Numa, so you najang yo, ye shay tanchin a chow drapa, nyo gobi, chom ye policy chin don ye, Ojo Jinne Wim Yatembia Downsu Mugu, Kanye, the Bordu Library. Boma did the chop Pinsen Yego, a bientan, Sanjin Gangwa Keda Gado. Bama Nyata a poor jeep party. Bama Nyata a mat the king Shimanga. Nangan Odu, Nangan Damiaga.
Parliament Little Jigo, Yuego, Demio Bade, Parliament Little Ga, Parliament Suyago, Yuego, Demio Bade, Edaha, Mupi Bade. Lebion Pinsen Jim Mabunai, she got a yaji, Pibade, a gay poma ditichago, Tabian Yayan, Mubia de Lum Yamare, Eddie Mubia de Soyen, Parliament Soya, Quelon Bilo, Parliament Ludoku, Jinya Yama, Pibade Lu, Topo, Biozo B, Ganga Kebade. A king Shimoya, we by Jago Bojojini Winga. General Nedegua Tamaroha, Muya Loni Bade. General Muriga Pale Soyen, a shagan Oshobo Uberego, Lizame. Jode me? Tida Kaime on Kain Tabame, Parliament Democracy Go, General Taukamari, Tida on Loyabame Sobi. Don't be a Bianja, Pioso Gabare. Pamanya da Amat the King Shimonga, Yazoen to a man Ludo Megon Shigo Le, Pioja Gabare. Saji Sebuela, we do ra, Sado Jigo Pama Bui. Corabia, Mingine, do it. Unune, Ponagane do the Pone window, Jui and Kazajabi, Bayenga, Shono, Pinachi, Widura, and Majigo, Palu Ponaga, La at Ponagaga, Widuago, Miene, she, Towns in Conata, Don't sign ne, Towns where Tonto, a Liline Dibi, Nate Sir Kedalo, Pamania da, Miane, Duduha, Widuane, Dubi, Duelele, Tata Kanzan, the Yadalo, a Tata Najin, Kanzan, the Yajan, Pone Tinza, Biosu Pagabare. The King Chimon ye, Eddie Megonha, Duru ye lako dango yashi gabi, we do ra sore boegule, the King Chimon, yashi dobare. We do ra the King Chimon, pietwagebare. Boma titi shall go bien saint like chin ha. A shagan ubre ye at tenalongo, tow you like him piparelu. The mania taga, can go kebi me. Bojojini webo, chom ye policy chin don be, tauka the bodun yimu be like it. Dimye pasabala, dashin pasabala. Napo is along ye lozong jajang. Mekwe sombia like de ka. Bojojine win a loja pietobare. The mania da so, shoning to yabare. Palimanga, Bojojine win a soya tadan twin. Boma titi shago. Sangyan di a shagan ubre, piensin jago. Ya tan a debut be labare. A shainswe o solo re, ainzon a soyane, sales u a dwe, on wet a coup pietwagebare. Bojojine win ha, ainzon a soya gole, nene baba piensin be poisy labare. Kagwaye tanaga, pogorigo, wenji a pier macambe. A yada soya ponda dan pantage a rani. Mujo Timpinet, Sipiacy, where you yet are not your jay won, Udi Hanogo, Wenji appeared Tedwin, Poezilla Gabade. Anna down gone out of Upiakedu, Mujo Timpia, that do drain it a little martana, Pidulonga and ya solo yin it. Piale to don ye tarnado ye, Wenji Pilabade. Udi Hanga, Gondwe Mudo de ye tarna, Lama Wayamane, Gonzi, Pianbu ye tarna, Taupan ye tarna, Sambulambu tarnado ye, Wenji Pilabade. Do Wenji Jo, Ude Mong ye, Niyama. Bidongzu yadu wen ulong bogu, kan a asa tobare. Wolong uton dingu, jama ye wenji appear kan abare. Chen ye ya wenji, utan lian ye niagole, ura monet, asa tole bare. Yenja ye adani biaubi, ya yu a ejan ye adani yaulabare. De ya ubre sobo ye sore adani, pomo jelong labare. Ya yu a ejan aya yene, de ya ubre sobo ye di, mula patama sore salmodi, jangjo jangjati, piana labare. Nangan ordin tangyan dumya. Madamado siwa shamu miane, yazoe julumu miago. A soya da mahope, Luranga, a soya ne ledwega, pinachin, pansijin, a ye eugen, taunyamu miago, abe dumya ah, they are ubri, bado tain duemi, they are ubri, tidan kaimia ye address, song yayan. So that lanyo mugo sha baby, said that a yashi jiri, go that uzi bigere. Janka ye at then they go to send to, hell shazi gavare. Janka ye at then ye sambogule, that di so be, now to pingo, no bigare. Piedu a taudo sene surago, porto bi, janka ye demiane drapaga, the dembe longamiago lozije. Sidago a kunji sambije. Sisin yene yazuemu nene yirima, tedwin a doncha genegule, jeje bemian logan gibare. Inzan a soya letama, doyo muba majan, pola ragaro, jaguan migini piepare. Dola jiyuane, name yung egliriba, nauta jeje bemian, pola ragaro, ya you are o in seizingo, mimiruba, the gawena ye to a sobi. Too late, was shown deadly, poisy zira, kipare. Ya you are go, so deadly, shut her, when ya zira. Kagwaye kene, nina mabia shut her zebi, taunya do nene yiri, pawin zira de lobi, sizze, twinge bari. Royo mubamaja, ma amalan I on pike yabi, an aja a taija, beja naja pike yabare. Ainzan soya yet the maiwin, sang yo jaji, surago, pompo naibo, sobwa, so piamia, pare the re ana solo ye surago. Malare ma sadin account pobare. Pwezibon shiga ubrema, champion ne kayabi nega, so was so piamia adwa.
ရမျိုးစုလွတ်တော်အတွင်တည်တံပေးထားရတဲ့အမတ်နေရာတွေရှိနေခဲ့ပါတယ်။ရမျိုးစုလွတ်တော်မှာချမ်းစော်ဘွားနှစ်ဆယ့်ငါးဦး၊ကရားစော်ဘွားစော်ဖျား၃ဦး၊ဘောင်းနှစ်ဆယ့်ရှစ်ဦးဟာရွေးကောက်ပွဲဝင်ဖို့မလိုဘဲပရိသတ်တွေအမွေခံတွေအဖြစ်နေရာရထားကြတာဖြစ်ပါတယ်။ချမ်းစော်ဘွားတွေဟာအောက်ချုပ်ခွင့်အာဏာ၊အခွန်ကောက်ခွင့်အာဏာ၊တရားစီရင်ခွင့်အာဏာအပြင်လူလူရွေးကောက်တာမဟုတ်ဘ
Paridari Achuinja Pechayi, Shigan Ubrigo Piensin Pechayigo, Pamanya Dam Yagale, Asobu Timbia Geja Bubare. Sakon Shorolo, Chanzo Bari Gale, Paridari Anasolo Yego, Tangua Maza Lila Dongrega, Tabodu Puinha Piosu Geja Bubare. Tabime Ledwe Sangyan and Yemeshibe, Chanja Nigaya de Kesa Pipare. Tigisago Bojoji Niwinga Kaukan Lidata Pipare. Yoji Kong Kong baby, so Wamia Anna Solo Yakisa, PC Dwagibari. Maza Gogunet, April La Nasa Lianima, Chanzo Boasovia. Bonsa Donga Lama Yetobi, the Bodu Anna Solo Kejabari. Kobi de Quang, Nabia Kima. Chino saw what the Uga, Yoji Ngui, Chang Ata Lau Yare Dwa. Yango Miziri, Nasala, Mienta Dwagayare Lule, Soja Dani. Trouble Lagibari. April La Nasa Guyanima, Shabine, Pidu Osho Ye Pana Chabwe. Yulobi, Tamaraji, Mawe Mounetu. When Ji Joe, Bojoji went to Yoga, Anago Yayozoa, Solo Jare, Sobamiago, Chiju Jo, Megon Shribari. Belon Sedago, Tendin Jayan. Jim Yang Don, Lumuya Sedago, Solo B, Belongs to Wano Yet. Doda Yin, Sibin Wabiota Yago, Chiju Jayano, Pioja Gabari. Rabbi met Bojoji in Miolendo, Pimalagebe, Inzan Soya Latama. They get Doda Pibo Lagaro, Chan Muda Lo Chambuji, Chitwala Jenet. Chan Lanagai Tabomia, Tahonu, Toda Jima, Nyabia La Jim Chibare. Tanguya Naza Gogune, Ibrilaremawe, Se also a twin, She was on to the Ulepi, Anna down gowns on the Ulepi, Omujo Angigo, Ojojine Winga, Luria Gagway Uzijo Pi, Kan a Miao Sali Bari. Tanguya Liza Gogune, Bojone Win, Se Uzijo Api, Tan Song Dawin Yujinga Sabi, the Chalo. Badugo Mamma can ape target a lilla nade duria se uzi jo niago, bombujo onji a pilida pipare. A yenga can ayame so yin, tatuin tonsan wasin a ya, bombujo jozogu we can ayama pide a dua, bojo ni winga yo, anaya pasabala suya sasagaba. Tame nipa bi, quala api target a niago, bombujo jozole, tatuma machido a chain, inzan suya api se uzuji, the goatwa, oza tamia lajima, bombujo onjigo can alida pipare. Se osu jie, the go oza jima lalili, ana lawazon tala lili, yenjani adani, piagwe yalili, pike yabi, sayaji the kenguro my uzi lo chagere, pirin se yese ye, pirin yanya ye apojie, lo shana muri gale, sala lo shalo mayana indola on pike bi, maza gogunitema, yesain tala yabare. Ilo pine muri bientan lare, kija jidema, duya duyare subi, bobo lagere, nanya ye padi de kushibare. Eragaro Pidu Duda Ye Party Pipare. Tangwe and Aza Gogune Ibrela Remabe, Bobo Lagebare. U Aunt, Bojoye Ako, Doye, Pidu Democracy Party Ga, Asuye, Kakin Tenoye, and Buda Duda Ye Party Ga, Asuye, Pokema Udoye, Yebo Bounzon Tenden Yega, Asuye, Asu Donzuga Pogorigo, Shigambi, Pidu Duda Ye Party Go, Poesi Lajara Pipare. Pidu Duda Ye Party Ma Duda de Saisia, the Denza Sia de Chule, Bawen Lajabare. Inzang Asoyaha, Yebo Chi, the Yawin Nanga Ye Party Digo, T. Shiguin, Paytabi met. Say also Sanjay Ye Nanga Yellow Chamburi, Lolo Mia Ang. Never be by Sima Jedri, the Ya Ubri, Somo Yesure. Make good, Danger Muri net, Ramu Shokan Tabare. Yebo Nanga Ye Poes Idego, Malone Ang Shokan Taranet behind the Dumame. Dorian Lena Gain, Dolay in Azuri, Along Bomale, Babanzon, Tose Giri, Bulo Kebari. A two of your community party go, Udi, Shimombo, Josare, Sessin Yejiriga, Diga Pikabi, Bimian Tana Yeas as a Senwegebari. The Paga, Ubrigo, Liza Lina Yi, the Papa or Heye, the Paga, Cock of Jiji, Aulan Ni Musongule, Yo Yo Mama, Jenongebari. The Mabi community party, Mipia did that die, die company win, Botango, Sitaga Panzi Yashi Gabi, at the Tapikebari. Fabilo, Pita Layarabalo, John Biavari. Botain ha, Passi Dola Yigrega. A saint la shigere, a yiji dawenego, tansong gere, boda upipare. Eza shikunema, damro da yentoni adu, doku gera pipare. Bodain now by ma, bodain lobe,
ทว่าบีโลปีพันโลปีพันยังตีสองตัวยาเดือดสุดเลยแต่ที่นี่สัตย์ใจทว่าลาบารีโอ้อาลาวะก้าตะเคียนเต็มพีตะเคียนมังจีเน่สยามกงโลเดือดวิจ้าสองอัตตะขันตัวยาบารีโอ้อาลาวะก้าฮะก็มีเนปารีเย่ใจตรงสี่ยี่ดาวเองกันพี่บารีอาเซียนลาจีเร่พัสดุลายีกองสังเดือดอุปพี่บารีจับมันพัสดุลายีมาอัตตะบมาบีใจมูบมูบาทูจ้าสองตัวบีเรนเอาบมูบาทูเนียโกสักการ์ตาวันยูเกตุเล็บพี่บารี เรื่องอาโก้ในดูเรื่องเข้มมาได้ไหมปีดูที่ยาลงภาษาบาลาอันนั้นเราเอาเจ็ดดีสูงจากบีนี่นี่นี่เนี่ยได้บีรู้เลยยังโก้สังเวยตัวจับบุปอกุลาสันยานีมาโยชิบมาเต็มรอสิกองสองเซอุยเท่าเบียนจินยาจามาปูโจอังสันปูไลยาปูซียาปูเนวินปูโจจารุเนจูป่าวเองเลมาเยทูเกเรตามาเวนสิกองสองจะอุปยบาร์เองเองจังอาโซยาเล่าออกมาอันยูดจีก็มีเนตเต้าเต็นเชมงี้ออกมาจ้าสงตัวเกียบาร์เอง ทางกูยังอาจจะกู้เงินไม่ได้หนิมาแต่เช่นภาษาบาลาอุนุเย่แล้วแม่จอมไม่ได้ไม่กงจีเขาบอกลาบาร์เลยไม่ได้หนิมาได้มีอีเบลลาร์เรามาเบอุนุฮะอเมริกันก็ตัวเกดีบีว่าเช่นเดียบมาตั้งยังมาบิลโลเดแต่เดนซ์ก็คอนเฟรนต์กูมาพอจะจีเนวิงก็ชอบมีการกวยยังคู่โลเช่นเล่นพิอสุราจักรคู่แล้วเขียบาร์เลยบมาบิลเรนจะเอาเลียชิดอดีมอกรีซีอันยดีมีดีอายกาลายุ มีดูดาวเองพี่ตีสุดดีกว่าเท่าพ่อพี่สุยันด้วยเช่นเดียวกันมีอยู่เยอะจังเช่นอันนี้ดีปู่เจ้าเนื้อเว้ยมาเข้าจังปู่เจ้าเนื้อเว้ยดีลูกของเด็กอุปยจังตัวโตตัวอีเยอะจะมีอะไรก้าวมองเล็งก็จะเนี่ยเรื่องการเรียนลูกของกูเรียนมาสองยันนั่งจังตัวพี่เว้ยตัวอีช่างแม่เชื่อชัวมาพี่ลูกพี่สิบอยู่จริงขยันจังเจ้าตัวพี่สิบขยันดีมาปู่เจ้าอีเล่าเงยดามยาเล่าเชื่อจังพี่จังสูบีพี่สุเกี่ยบาร์เลย ไอ้ที่เราจดเดียวสมบูรณ์เราบีน่าไว้มาอุนุฮะตัวยังนั่นแม่จอมไม่ได้นี่ไม่กงเชจิโก้พิอสูราพิบาร์เลยอาจารย์นี่ก็มาดิโมกรีซีสนับยาวจีมาพิอสูราพิบาร์เลยอาจารย์นี่ก็มาดิโมกรีซีสนับยาวจีเจมบาบีแต่เนี่ยตอนนี้ชีดลาร์เรลูรูจิโก้ไม่กงสวีดาพิบาร์เลยประมาณยังไงแต่ยามยามดามูปารีดูกาเลตยาวจับาร์เลยอุนุกาดิโมกรีซีอันบางจานี่ยาร์เรชินีริโก้พูดหาตัวเดียวแต่ชาวลงสิ่งที่กูพูดจะไป แล้วกันลากยาเรตุยเอตเกะพี่เบียมานี่กูเลยพูดหาเวงขันตัวเก็บบาร์เลยโอนูกาตุยเอมีดีนี่ไม่กูเนี่ยมายังยังยี่ยาบัวด้วยแต่บ่หนีกูแล้วยังฉันน่ากูนี่แต่ย้อมมือด้วยแค่นั้นตลอดลูกบีเกเรแต่เป็นแม่เป็นลุงยังฉันน่ากูนี่พี่เป็นลายย้อยจักกูเป็นลูกจะน้องฮะจำเราของเราในเนี่ยใจไม่มีตัวเราอย่าแต่บ่ดูยี่จักกูจะมาลูกบาร์เลยยังยังยี่เนี่ยบัดดับบีบมาจำเราของเราในเนี่ยแต่บ่ดูยี่จะไม่ยาเวจะเราบาร์คุมมาลูกเขียวพี่เกตมีอะไรล
ကျွန်တော်လုပ်ခဲ့တယ်။ကုန်းကုန်းပြောမယ်။တပုန်နေနဲ့ပတ်သက်တဲ့ကြီးညာချက်တွေကျွန်တော်ရဲ့မိကုန်းနေအားလုံးဟာကျွန်တော်ခေါင်းဆောင်တွေကိုပြပြီးမှထုတ်ပြန်ခဲ့တယ်။ကျွန်တော်ခေါင်းဆောင်တွေကပြင်စရာရှိတာပြင်ပြီးမှကျွန်တော်ပြောခဲ့တာဖြစ်တယ်လို့ရှင်းဖွင့်သွားခဲ့ပါတယ်။ဦးနုကိုယ်တိုင်စစ်တပ်ကိုဘယ်လောက်ရှော့မြူခဲ့ရတယ်စစ်တပ်ဟာဘယ်လောက်အပေါ်စည်းကနေခဲ့ရတယ်
ပြည်သူတို့မှာဖက်စစ်ဝါဒကိုယခုမျက်မှောက်ပြုရင်ဆိုင်နေရကြောင်းလူလူအားဒီမိုကရေစီမပေးဘဲတနက်နဲ့ပြီးချိန်ချောက်အာဏာနဲ့ညှင်းဆဲပြီးနိုင်ငံရေးအာဏာလုသည့်လမ်းစဉ်ပေါ်နေကြောင်းထိုလမ်းစဉ်ကိုအပြင်းအထန်ရှေ့မုံပြီးဒီမိုကရေစီကြောက်တိုင်ထူရန်လိုကြောင်းလို့ဖွင့်ဟပြီးစစ်တပ်ကိုဝေဖန်ခဲ့ပါတယ်။ဘုံလူကမန္တလေးမြို့ဟော်ပြောဝဲတစ်ခုမှာလဲပြည်တော်စုမြန်မာနိုင်ငံသည
Pobio Atambige Bari. Malweda Machanda, Anna Tobibi, Betwa Tiny Layare, Tashin Pasabalaha. Anna go Yayu Kindabi Timego. Say Ocho Nine Ocho Nide. Say also ye Udi Chichu Nia Lanjango. Madame Mada, Twimi Kanzani Yabi me. Ojo Jine Way Aboro, Shomu Ye Policy Guda, Atata Gendon Nige Jayabari. Aza Gogune, Azani Ne, Siwe Wetaku Mame, Unuga, what they do me ye Jani Yabari. Piduroma Bama Piamba Bio Wimbe, Dune me ye Tony Yababilo, Jasmine Twin, may go to Ku, Piobian Bari. Unu Azani Ne may go Mabiogin, Sola Dema. Ojo Jine Way. As a rain nangu, chiji ki duabare. Kalagara lizema, India the Rendariga, Amabi ma, Yukawe, Pedro Chemba Mles with a Megungu, PB, Majabare. Ojo Jinde Winga, Maleda Machanda, Ebrela Telau, Chemba Biba Medo Pigabare.
ไอ้ลูกพี่สาวบีเดนเอามาอุนุเย่อาซานีเนี่ยไม่กงทับบอลลาเกล่าพี่ปารีโอ้เจ้าจีนเดวินเอาก็เสียเอาสูตรใช้ดีเว้ยจะโชว์การอ่ะอาณาโกสั่นละสกังทารุบีเนี่ยเว็บบีบีอามูเจ้าเบจันเนี่ยทำมาเฉยสวยลูกจ้าปารีแล้วเดี๋ยวยักษ์ก้าล่ะถ้าดูบีบูดังสูรูจ้าปารีอุนุก็มาบีลูรัวบ้าเจ้าเมียมีเนี่ยยุ่งกับบัวลูกมาบีเว้ยสั่นละเฉยสวยลายอาณาโกพี่สาวบูพี่มาเลยอันนู้ยอดจ้าบัตรไอ้บัวเซนไอ้บูส่งพี่ปารี พระมาโซนีก็ยังยังนอนนี่เนี่ยอาณาพิษันนี่ก็จะต้องมีใจยันพี่ปารีไอ้หนี้ก็จะต้องใจบ่เว้นเนี่ยค่ะที่อาจารย์มาพักพิเศษเนี่ยสิ่งที่ตัวเสียงโตแต่บูจ้าแต่บูเด็กพิเศษส่วนบีก็จะต้องนั่งดีพูดมาเลยอาจารย์นี่พี่แล้วนักการใจพูดลอยเองใจเช่นนั้นรู้เรื่องด้วยเลยเอ็งอาสูจ้าวนะพิเศษนั่นรู้เรื่องบ่เลยแล้วว่าบีเลี้ยงพิเศษนะพี่ปารีแต่เป็นแม่ไอ้หลูพิเศษสายพิษท่าจะรับรู้ปัจจุบันเดี๋ยวเองก็ตัวใหญ่เท่าไรอยู่
long Mondi Navy Sura Gule, Bojojine, Gong Gong Tishi, Pipidalo. Eddie Ashima, a beer by Sala Anago, so guy, ya you like me, so ye, on John Mude Pibobi, Shonin, Donine, Sura Gule, Pachami B. Pipare. Over there, Dwenchi, Pamania Dago, Manai Butare, Democracy in Azu, Alongale, Sitane Seosu, the Zidalone, Sanjay Nejadalo, Seosu Kurai Male, a pida, Anna Dingwe, Senuevoti, Asasa, Ascendem Pipi Dagule, Bojojine Winga, Akin Bazwa. Pashami B. Pipare. Ojojini Winga now go to Lanso Bibo, Sompialibare. Ogola, the dog see with Kuma. Pamania da Amada Uga, Pero Yuga by Jemba Male, so that Megungo. Akayama Tamami, Mebare. Ojojini Winga, missing Pia Tamu ya, a soya a poor way goes a lay. Tayayi Tana Winji, Ucha and Tonga. Tangua shouts a pinny, Sanoai la Domaho, Fefai Lama, Lo Biba Melo, Pigabare. Nanga ye party when a poor zidi, Wanda Dojabare. လှုပ်ရှားရှားလဲပြန်လဲဖြစ်ပေါ်စပြုလာပါတယ်ကျွေးကောက်ပွဲလုပ်ပေးဖို့ဆုံးဖြတ်လိုက်ပြီမယ်အိမ်ဆောင်အစိုးရရဲ့ဗတ်ပေါင်းစုံတင်းတင်းကြပ်ကြပ်ကျင့်သုံးချုပ်ကိုင်နေတဲ့ ရဲစင်းနဲ့စံပူလမ်ဘူးကုမ္ပဏီတို့အပြင်နောက်ဆုံးမှာကြောင်မီးသွင်းနဲ့အထွေထွေကုသရောင်းဝယ်ရေးတမကကုမ္ပဏီလီမိတက်အထိဖွဲ့စည်းရှုပ်ကိုင်လုပ်ကင်ခဲ့ပါတယ်စစ်ရေးမှာလည်းတောင်းကျန်းသူအပြုတ်တိုက်ရေးခေါင်းစဉ်နဲ့စက်ကြမောင်ဟေမန်မြူးတင်းရဲအောင်လန်တော်ပုံတောင်ရှင်အောင်တီဟအောင်မော်အေးစတဲ့စစ်စင်ရေးလုပ်ငန်းတွေပါအရှိန်အဟုန်တိုးချဲ့လုပ်ကင်ခဲ့ပါတယ်အထူးသဖြ
Community ha, demandary pity, Tadanarogo Piasi Nijade Sobi, Didi Chacha Akosha, Piensin Taika Kebari. Levin or Biet, Ugong or Biet, Magai Doba, a Lele Apipiopini Yade, Sindurori Bo, Jemo Piasi Niade, Payazi di Patu, Jangani Bomba, Dabon Yai Bongi Jebi, Demandare Sazoni, Tanchi Yaini, Piansi Bigabari. Tangarorigo Shiga, Pidurigo Sion Nozo Baby, Demandare Sazoni, Dojo Chong Jambajan. ပေါ်ဝေရင်တမန်ဒရယ်ဆစ်စင်ရေးကြီးကိုနိုင်ငံရေးဆစ်ရေးဂျီမန်ဂျက်တဲ့အတွက်အကုန်ကြခံဆောင်ရွက်ခဲ့ပါတယ်။1950ခုနှစ်စက်တင်ဘာလမှာတန်ရှင်းဖားစားပါလာညီလာခံမှာဦးနုကဟိုတာဘာသာကိုနိုင်ငံတော်ဘာသာဖြစ်စေရမည်လို့အတိတ်တန်ပြုကြေညာတာနဲ့စစ်တပ်ရဲ့တမန်ဒရယ်ဆစ်စင်ရေးဟာစုံစည်းမိသွားပါတယ်။အင်းဆောင်အစိုးရကရွေးကောက်ပွဲကိုဇန်နဝါရီလသို့မဟုတ်ဖေဖော်ဝါရီလမှာလုပ
ဒီတော့ဒီမှာပဲတမှုအရှင်းရှင်းကြားရှင်းလင်းတင်ပြကြတာဖြစ်ပါတယ်။
ထောက်လိုက်ရေးကိစ္စဆွေးနွေးပွဲတမတော်နဲ့ပတ်သက်ပြီးပြည်သူလူထုရဲ့ထင်မြင်ယူဆချက်များစမ်းစစ်ဝေဖန်ဆွေးနွေးပွဲတမတော်သဘောထားရေးရာဆွေးနွေးပွဲစစ်ဗျူဟာဆွေးနွေးပွဲကြံခံရေးဆွေးနွေးပွဲတွေလည်းတက်တွင်းမှာလောက်ကန်ခဲ့ကြပါတယ်။အော်တိုဘာ 29日、30日でマメガラドアマディ、ニジンへカマゾンマベ、パタマアジェイミャオピロンジョジャンカンイエティ、シェイガンウブリゴシャマピアタンライディアピン、パホジャンカンイエカンシゴレ、ジュイガオテミャオジャバレ。アドバラレマベ、ポジョジニウインガ、ユガウベマベマライフ、タトゥイン、ニョンジャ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 ジ
ကျွေးကောက်ပွဲမဝင်မှုရှင်းလျှောက်တားမြစ်တာကိုယ်စားလှယ်လောင်းစင်းငါနဲ့အထွက်ခိုင်းအဖေခိုင်းနာတွေလုပ်နေတဲ့အတွက်မလွဲမရှောင်သာလူကြောင်းအောင်ပြောဆိုလာရတာဖြစ်ပါတယ်။တကယ်လက်တွေ့ကတော့ဘာတစ်ခုမှအရေးမယူပဲလွတ်ထားပေးပြီးစင်ပေါ်ကနေအသားလေးထိုင်ကြည့်နေခဲ့ပါတယ်။ဖေဖော်ဝါရီလ6ရက်လွန်မျိုးစုလွတ်တော်ရွေးကောက်ပွဲမြောက်ကိုဖေဖော်ဝါရီ22ရက်နေ့လို့တတ်မှတ်ကြောင်းတရားဝင်ကြေညာလိုက်ပါတယ်။50ခုနှစ်ဒီဇင်ဘာ22ရက်နေ့နဲ့23ရက်နေ့တွေမှာရန်ကုန်မြို့တက်မတော်ကောက်ပွဲရုံကြီးမှာလွန်ရွေးကောင်စီရဲ့တတိယအကြိမ်မြောက်ညီလာခံကြီးကျင်းပပါတယ်။ဧပြီလ22ရက်နေ့တုန်းကကျင်းပခဲ့တဲ့ဒုတိယအကြိမ်မြောက်လွန်ရွေးကောင်စီညီလာခံတုန်းကလိုရန်ဝေပြည်ပြည
ပြည်ထောင်စုကြီးအောင်လုံငန်းတွေကိုပို့ပြီးရှင်းလန်းတွတ်တွတ်ဆက်လက်ရှောက်ကန်လုပ်ကန်ခဲ့တယ်လို့တရားစီရင်ရေးနယ်ကိုပိုင်ပိုင်နိုင်နိုင်ရှောက်ကန်ထားနိုင်လို့သူတို့စိတ်ကြိုက်တရားစီရင်မှုတွေကိုပြည်ပြအောင်လှုပ်ဆောင်ခဲ့ပါတယ်။ရာဇဝဲပြည်မှုတွေကိုပြည်တံပေးရမှာလဲနောင်ကျင်ရနဲ့အပြည့်တန်ကိုထိရောက်စွာပေးရန်ဆိုတဲ့ဆောင်ပုဒ်ကိုလက်ခံပြုပြီးဖမ်းဆီးထားတယ်။မမဘီကွ
ပါပေါင်းဆောင်ကနေစစ်တပ်ရဲ့ခိုင်မာတောင်းနှင်းဘုကိုအလေးထားပြီးပါပေါင်းဆောင်ကနေစစ်တပ်ခိုင်မာတောင်းနှင်းရဲ့ကိုအစွမ်းကုန်ဖော်ဆောင်ခဲ့ပါတယ်အင်းဆောင်အစိုးရကာလအတွင်းမှာစစ်တပ်ရဲ့လက်နက်ကိုင်အင်အား 96မှာနှစ်တန်းကျော်အထိထုတ်လုပ်နိုင်ရကနေ96ရှောက်ဆယ်မှာနှစ်တန်းကျော်အထိထုတ်လုပ်နိုင်ဖို့အစဉ်အသစ်ဖြစ်ခဲ့ပါတယ်စစ်လက်နက်ဆိုင်ရာပညာတော်တွေနဲ့အဖြစ်တက်တွင်းကနေရွေးချယ်ပြီးအစရေဂျာမနီနဲ့အင်္ဂလန်တို့ကိုပို့လို့ပညာသင်စေခဲ့ပါတယ် အောက်ချုပ်ရေးအရာလဲအင်္ဂါအစိုးရလက်ထက်အတွင်အရက်ဘက်ရုံးဌာနပုဂ္ဂိုလ်ရေးရှင်တွေအားလုံးစေအောက်စုဝင်စေရရှိကြီးတွေအပေါ်စည်းကနေဝင်ရောက်နေရယူအောက်စည်းခဲ့ကြပြီးအောက်ချုပ်ရေးအတွေ့အကြုံကိုလေ့ကျင့်စမ်းသပ်ခဲ့ကြပြီးဖြစ်ပါတယ်ကိုကိုကိုလဲအောက်ချုပ်တက်ပြီးလို့မှတ်ယူတွေးထင်ခဲ့ကြပါတယ်ပြည်သူလူထုကတော့စစ်တပ်ရဲ့အာဏာပြုမှုအမျိုးမျိုးတင်းကျပ်ဖိနှိပ်မှုအ
ngay bà rè. Nàng ngay yè kèm bà rè ôn nù gà yu kà bò jì edu à mè suè si yong bù gò lò dè khà. Democracy gò yu mà la, phasè gò yu mà la sò rè mè gung gò bì dù lù lù nà lòng dà rè gò thè bì lai bà rè. Mà zà kò gù nè sà tèm bà tàn xìm jì lò gà nò gà lè ôn nù gà. Bò dà bà dà gò nàng ngay nò bà dà phì sè yà bì lò bìò gè bù dà chì rè edu à. Bò dà bà dà wèn ù yè mìà zò phì dè bà mà bì dù lù lù jì yè à mìà rà gà à mìà zù jì gà. Unu apo senyo neja zhe a shay ma. Demokrasi ne pase baya yuimle lo a yue khaen lai do unu ye meswe siyong ye a shay ha. Hay ga bie ni ba lo de. Sui nyang ti mye apwe ga unu ha bada ye go nangay ye do a mye thong ni ba de lo. So suay tai khai jabi me unu ga a da gale po bhi shang deng bia lai ba de. Nangay no bada ye go yue gao bwe ma thay ma bio ba. Yue gao bwe ne wege zeng gare ga
但是帕萨巴拉也龙眼人的也一片，来看个见皮巴的路，西巴别来巴的。但是你那个嘛不得巴达，那眼罗巴达表演给啥？欧努啥点表个那个，地面个巴达库隆说的啥？我那欧努个带开开巴的嘞，那边买欧努个那奥马带那个吧，欧努个那是用意的个，可把 A Z D 这些地段靠有的那皮巴的。阿巴迪拉少人家不就要人，如今都嘛当家罗的个乌开家不，这爸爸马拉老巴的。使用业务的干呢，乌努在那边的商业家的多。这又是如今如今面呢，当家罗的阿罗里奥乌努也使用业务的特权，别来家巴的。把他因的来也不得的，哪样也巴的的也当，把马币哪样也内马当，包包开不巴的的。沙 M A 乌毛吉乌少呢，包的瓦拉比杜山那阿费就苏拉皮巴的。巴迪亚是跟拉兹马古，葡萄巴达古，南安罗巴达阿皮比亚查耶路，他们楼下隔壁买，乌努拉奥面目米亚个吧，乌努古突然打开眼，乌叫人家，南安伊的毛里下，阿巴迪拉少听不马路说的特保密，表密巴的，乌努鲁担心个，乌叫人家自家古就讲有比，乌叫人家，就地拉阿皮，一点违反都明白的，乌叫人家先比皮先比买，马皮来着呗，乌努古这样上度，乌叫人家古这样跟着阿皮。我冇面拉家话的，我把水个预告过嘛，水年度奶奶来奶米，小奶奶小米路，要拉的对乌努个，吃先喷下皮，阿个家家突然东边南个话的，我看忙个里一把，地面刚上的手个，是这个道路的所在的包内，该看好表家里，是这个忙地那家的皮的路路家，地面下挺哪里偏拉话的，我看忙个里个背面有家话呢，我看忙个里自家的看表里。但是一段 Mary 阿娘子家里路上，乌努个马小彪表叔拿的提地面刚上的，买些使用也算意，得了好价钱了吧的。是这个路路个忙里，地面过来路路个阿娘个那里撇了吧的。地面路上都这么多段，也是紧挨的个，但是也使用也得那里，老子从他家里撇了吧的。表表天天跑来家里跑了吧的，在那干娘逼逼，阿娘拍身上手帕家里留了吧的。越搞不那泥里里，跑来的天。这点也阿江派陈少的队里苗里里撇开吧的，到时候嘛，南安罗他们阿姐过来一个，他们阿姐也没事拿来过来麻烦，本来木陈少木苗包内院，像内苗人对文字阿边没记住，哎呀，苗他木皮昂上要被把手臂，我叫金内文成杀一笔阿江家家的地撇了吧的，我叫金内文阿罗本本来也没功夫，这点阿段，如果阿姐呢不阿边开那个来路，爸妈弟弟也要没上要被，先把俺的金内给吧的。以前嘛，那是过年的嘛，哥哥舅俺奶奶也见到的，皮马便要拉开吧的。以前唱阳光朗读嘛，会唱吧的。越搞不文要先变流读这个，唱那个呢，俺们老师爷点过尾巴的。大家唱那个呢，俺们老师爷点过读的来写给吧的。这第一波个了，俺们老皮实验点读的，可包拉开吧的。我们就叫做个见面来没事拿那个呢，这第一波个了，俺们皮实验点吧的。越搞不今年这里不路边的路可包拉开吧的。地面啊，但是我不下展开表面，没说使用一龙眼嘛。但是那个那样个来年也得了撇开也罢的。包大把大南安罗把大撇开给啥嘛？地面个三斤个的手臂面拿手嘛着，皮都露露个露拉人了，上月表面露的包他将手臂一笔抽开罢的。地面也预告不会今年啥人嘛？这里的微微沙沙表面没说开罢的。阿妈着急那啥都表面，阿空高经过桥下面，阿来人将那个露面。他站在这个度来，这啥子啊？哪个跟了这样没？为南面不完龙江一个少小兵没 ？Democracy 通过也算个九百迈路，跑遍马龙比个吧的。我努也担心个了 ，Democracy 个越马拉，怕是生那个越马拉输了个呗，越开米开的龙的呢？俺那讲别难个吧的。怕是输了，地面水泥熬个一年的路路呢，是这个无敌比大撇多吧的，流入家撇多吧的。把马家的阿婆几个。把马家的担心地面，用毛阿苏亚坡一点嘛的，那位买乌努耶白兰谷越马来说的，美工绝交单谷，多么跑难着吧？刘如耶实在把卡地木谷一三米拉的地面个闹松九万家里呢，实在老大多难么塞，实在个实在里阿面都变不米了，刘如在变来绝交几个吧的，那位买没压了，刘如个实在呢地面，地面呢实在，连阿的苦也搞来半片。拿来看有他来加币比皮巴的，地面坡现在对面刚来着那个明尼斯贝越高坡的个，那没变喇叭的，巴里面越高坡的嘛，地面路基的可快难熬，小人个巴的，我就今天问个着，他买完上月设计的库库，后面说上月南个铁路那边刚有，
ก็อยู่เว้นจ้าไหนบุแต่ยูบมาเนี่ยไม่ได้บอกดูซะจ้าเมียงซงชาวสวนพี่เมียงนายยี่กูจะต้องย้ายสังเวียนไปเลยแต่ยูเว้นจีจ้าช่วยยังไงก็ทางกูยังอาจจะกู้กูเนี่ยที่เซ็นบันนั้นเนี่ยนี่มาพอจะจีนเดินเว้นยังจะบอกดูยี่เจ้าซะจ้าชาวสวนยี่เป็นจ้าอ่ะปะเปลี่ยนเลยเปลี่ยนจ้าซะเป็นบุลาบาร์เลยซาเร่มาทางกูอ่ะชาวเสียพี่ซานาวายลาด้วยพี่เก่งกูอายุลาบุไปจ้าไรบาร์เลยพอจะจีนเดินเว้นก็ไหนงั้นจ้าอยู่เว้นจี ไอ้เงาเราเช่นเดียวดูเรียกกันว่าอยู่อุจิจูดูป่าวเนี่ยก็ไม่ใช่พ่อพี่ฉันว่าอีหลานนั่นสัตว์ตัวนี้มาพี่เก่งกว่าตัวบาร์เลยฉันว่าอีหลานนั่นสัตว์ชิ้นนี้มาแต่ยังมีมานั่นไงเงี้ยนั่นไม่ได้บอกดูซะจ้ากูแต่ยังไม่ละมาเยี่ยทูชาวสุไลจ้าบาร์เลยแต่แกก็ทางกูยังอาจจะเลิกกูนี่ก็ได้กูนู้นสัตว์เดียวกันบีอาจจะชาวอาจจะคนคนนี้ด้วยมาคนนู้นอุบาสุยดูวันจีจูช่วยไลเนี่ยสั่นละช่วยหน่วยตัวบอร์ดูเกจาร์เลยอาชีพ
ကျန်းဖန်ယွာတုံးယွာကိစ္စကြောင့်ဦးနုဥပဆွေတို့လက်ထက်တွေအတွင်အပြည့်အပြည့်စာချုပ်မချုပ်ဆိုနိုင်သေးပဲအမြင့်တန်းကျန်နေခဲ့ရတဲ့ကိစ္စကိုဗိုလ်ချုပ်ကြီးနေဝင်းကလက်စတပ်ပြီးသွားတာဖြစ်ပါတယ်။ရွာတုံးယွာကိုပေးရရင်သူ့ကိုယ်တိုင်လက်နက်ကင်တိုက်မယ်လို့ချွေးကြော်ကန့်ကွက်ခဲ့တဲ့ဦးဇန်သားစဉ်ကိုဗိုလ်ချုပ်ကြီးနေဝင်းကခေါ်ယူညှိနှိုင်းတိုင်ပင်ခြင်းအောင်မပြုဘ
ဒီနေ့ကျွန်တော်တို့ကနန်းနိုင်ငံနဲ့နိုင်ငံပိတ်သဘောတူညီမှုစာချုပ်ချုပ်ဆိုပြီးမှလက်မှတ်ရေးထိုးခြင်းလေလို့ပြောကြခဲ့တယ်။တရုတ်မြန်မာချစ်ကြည်ရေးနဲ့တအူးအပေါ်တအူးမကြွကြော်ရေးစာချုပ်ကိုလည်းဗိုလ်ချုပ်ကြီးနေဝင်းကတူဝင်းကြီးချုပ်ဘဝအတွင်းမှာနာမည်ကောင်းရဖို့တတ်တော့ရိုက်ပြီးချုပ်ဆိုခဲ့ပါတယ်။ဒီအခမ်းပြပါပြီ။ဆရာကြီးဝင်းတင်ထွန်းအမောင်ကြားကပမာပြီ။အဆုံး
Nalika Kalangliko Nikhebibo, Yedayekhan Wale, Mya. Aalongu Jesus Dimaare.